စကိုင်းတိုင်းဒေသကြီးအထက်ပိုင်းဟောမလင်းမြို့နယ်နောင်ပူအောင်စံမြတ်ကျေးရွာပါတိုက်ပွဲချောင်တွေခိုးလုံနေတဲ့နားမော်ကျေးရွာကြီးပုံတော်ကြီးကြောင့်မီးလောင်ပျက်စီးခဲ့ပြီးကိုရင်တပါးမီးလောင်ပြီးပြန်လွန်တော်မူသွားတယ်လို့နောင်ပူအောင်ဒေသခံတူကပြောပါတယ်2023ခုနှစ်ဒီဇင်ဘာ20ရက်နေ့မနက်တနားဝင်းကျင်ကမီးလောင်ခဲ့ခြင်းဖြစ်ကြောင်းမီးဖူချောင်မှတစ်စင်းမီးလောင်ခဲ့တာလို့၎င်းကပြောပါတယ်။နားမော်ဘုံကြောင်မီးလောင်သွားလို့သူတော့ပြာပုံမကြတော့ငါတို့နားမော်ရောက်နေ။တိုက်ပွဲဖြစ်လို့မဟုတ်ဘူးဘလို့လောင်လည်းမသိတယ်ဘလို့ဟိုမှာအဲ့ဒါစုံစမ်းမီးမြတ်မှုရောက်နေ။ကိုရင်တပါးပါသွားတော့ကြားရတယ်။အခုတော့ပြာပုံမကြတော့ညတနားခွဲလောက်ဆက်လောင်တော့တိုက်ပွဲချောင်အချိန်တွေဘလို့ရှိသွားအေးနောင်ဘောင်ဘက်ကတိုက်ပွဲချောင်တွေအကုန်လုံးအခုနားမော်ဘုံကြောင်မှလာနေရတာ။ခုနမဘုံကြောင်ကမီးလောင်ပြီးသွားဘလို့လုပ်တော့မသိဘူးပြီးခဲ့တဲ့နိုဝင်ဘာလအတွင်းကလွှားစင်ကုန်းကျေးရွာမှာရှမ်းပြည်မျိုးသားများတပ်မတော် SNE နဲ့ကရင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးလွှားစင်ကုန်းကျေးရွာကဒေသခံတွေအပါအဝင်အနီးအနားကနောင်ဘူးအောင်ရွာဒေသခံတွေလည်းနမ်မော်ရွာဘက်ကိုတင်းချောင်ခဲ့ကြတယ်လို့သိရပါတယ်ထို့အတူနိုဝင်ဘာ21ရက်နေ့ကလွှားစင်ကုန်းကျေးရွာဖာနိုင်ကျေးရွာနဲ့ရွှေပြည်အမျိုးတို့ကို KIA PDF ပူးပေါင်းတပ်တို့ကတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးရွှေပြည်အမျိုးကို KIA PDF တွေကထိန်းချုပ်ထားတယ်လို့သိရပါတယ်။လက်ရှိမှာလွှားစင်ကုန်းဖာနိုင်တို့မှာတိုက်ပွဲဖြစ်ပွားမှုရှိတော့ကြောင်းဒါပေမဲ့ရှင်းတွင်းမြစ်နယ်ပယ်ရှိတောင်တော့ဥပိုကတော့တုံဟဲစတဲ့တမှုနဲ့ဟောမလစ်ဆက်တယ်ထားတဲ့ဒေသတွေမှာတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတို့ကပြောပါတယ်။တိုက်ပွဲရှင်တွေအဖက်ဘလို့ရှိလဲဆိုတာကလောစေရောကလောဒီဥရှောင်းဘက်ကတိတ်နေတယ်မြစ်ပြင်ဘက်ကတော့စပယ်ရှယ်ဝုန်းနေရစစ်တပ်ကလည်းစပယ်ရှယ်ထူအောင်အင်းအဲ့နေအောင်နေတယ်ဒါမဲ့ဟိုကောင်တွေကစစ်တပ်ဘက်ကဘလော့ထူဟိုကောင်တွေကတော့တေရွာပြီးတေရွာတိတ်လို့လာခဲ့ရပဲဖုံးမင်းတော်ကနေပြီမြစ်ပြင်ဘက်ကဟိုတော့တော်တော်တုံခဲပါညာတို့ဒီတမှုဖြတ်တဲ့လမ်းတွေပါအကုန်တိတ်နေပြီဒီလောက်ထိရောက်ခဲ့ပါပြီလက်ရှိမှာတိုက်ပွဲတွေကြောင့်ရွှေပြည်အမျိုးမြင်တာငိုပင်မဲဆလီစီးပင်တာနောင်စန်းကျင်လွားစင်ကုန်းနောင်ပူအောင်ကျေးရွာတွေမှာဒေသခံ1000ကျော်ဟ ோம் လင်းမျိုးပေါ်တို့တင်းချောင်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဆောင်တွေဟာဟ ோம் လင်းမျိုးပေါ်ကဘုံတော်ကြီးကျောင်းတွေမှာခိုးလုံနေကြရပြီးကုန်းလမ်းရေလမ်းပိတ်ဆို့မှုတွေကြောင့်စားနပ်ရိက္ခာအခက်အခဲတွေကြုံတွေ့နေကြတယ်လို့သိရပါတယ်။